ဆရာကြီးတကုံတရာရဲ့ကြောက်စာတိုင်းစိုက်ထူပွဲကိုမန္တလေးတိုင်းအမရပူရမြို့မှာရှိတဲ့တောင်လေးလုံးကျောင်းနိုင်မှာနိုဝင်ဘာလ19ရက်နေ့ကကျင်းပပြုလုပ်ခဲ့တာပါ။အဲ့ဒီတောင်လေးလုံးကျောင်းနိုင်မှာဆရာကြီးတကုံတရာအပြင်မြန်မာစာပေလောကနဲ့နိုင်ငံရေးလောကမှာထင်ရှားတဲ့ပုံကိုယ်တွေရဲ့ကြောက်စာတိုင်းကိုနောင်လာနောက်သားတွေအမှတ်ရစေဖို့အတွက်စိုက်ထူလေးရှိတယ်လို့သိရပါဗျ။ဆရာကြီးတကုံတရာကြောက်စာတိုင်းစိုက်ထူခြင်းရဲ့ရည်ရွယ်ချက်ကိုတော့ဆရာကြီးတကုံတရာကြောက်စာတိုင်းဖြစ်မြောက်ရေးအဖွဲ့ကဥထွန်းဦးကအခုလို RFA ကိုပြောပါဗျ။ဟိုလေးသားတိုက်တဲ့ကြီးညိုတိုက်တဲ့ဆရာကြီးတွေဆိုရဲလှုပ်လှိမ့်လှုပ်တာရှိတော့ဒီဆရာကြီးကလည်းဒီတိုင်းပြည်အတွက်အားလုံးအတွက်လေးစားတိုက်တဲ့ပုံကိုတယောက်ဖြစ်လို့လုံးဖြစ်တာပါ။နောက်လာနောက်သားတွေလည်းဒီတတိတရအမတ်တရရှိအောင်လို့ရည်ရွယ်ချက်ဖြစ်ပါတယ်။တစ်ချိန်မှာကလေးတွေကနောက်လာနောက်သားမှာဒီရလေးတွေ့လို့ဆရာကြီးတွေကဒီလိုလေးစားတိုက်တဲ့ဆရာကြီးတွေကိုလေးစားတဲ့လူတွေကလှုပ်ခဲ့တယ်ဆိုတော့သူတို့လည်းသိစိတ်ချင်တယ်လေ။တစ်ချိန်မှာသူတို့သိစိတ်ချင်တယ်။အဲ့ဒီပွဲကိုတော့ဆရာကြီးကိုလေးစားကြတဲ့သူတွေစာပေနဲ့နိုင်ငံရေးလောကကသူတွေတက်ရောက်ခဲ့တဲ့အပြင်ဆရာကြီးတကုံတရာရဲ့တူမဖြစ်သူစာရေးဆရာမဒေါ်သင်းမြတ်စံဒီလည်းတက်ရောက်ခဲ့ပါတယ်။မန္တလေးစာပေနဲ့နိုင်ငံရေးအတိုင်းဝိုင်းကအခုလိုကြောက်စာတိုင်းစိုက်ထူပြီးဆရာကြီးကိုဂုဏ်ပြုကြတဲ့အတွက်အရင်ပဲဝမ်းသာမိတယ်လို့စာရေးဆရာမဒေါ်သင်းမြတ်စံဒီကအခုလိုပြောပါတယ်။ဦးလေးကိုကျမတို့ကခင်ဗျာဆရာတယောက်အဲ့လိုစာရေးဆရာတယောက်အဖြစ်လို့ပို့ပြီးတော့ဟိုတိုင်ရောစင်ရှိရလေ။အဲ့တော့ဒီလိုမျိုးမန္တလေးကနေပြီးတော့တိုက်ဝိုင်းဝိုင်းဦးလေးအတွက်အမှတ်တရလုပ်ပေးတာကျမအနေနဲ့အရန်ကိုဝင်းတာပါတယ်။ဘာလို့ဆိုဦးလေးကမန္တလေးကိုတိတ်ချစ်တာရှင့်။လူငယ်ဆိုလဲဦးလေးကတိတ်စာဖတ်စေချင်တယ်။ဘာလို့ဆိုသူကမျက်စိမကောင်းဘူးစာမဖတ်နိုင်ဘူး။ဒါပေမဲ့သူအရင်တော့ဖတ်ခဲ့တာဟာကိုပြန်ရေးတယ်။နောက်ပြီးတော့အခုခေတ်လူငယ်တွေကိုလဲသူကစာဖတ်စေချင်တယ်။တကယ်လို့ပေါ့သူ့လိုဆိုတော့မျက်စိမကောင်းဘူးပေါ့မျက်စိမကောင်းရင်မလုပ်နဲ့သူရေယူနားထောင်တယ်ရှိသမျှဒီတကဘာလုံးကရေယူနားထောင်ပြီးဒီအသည့်တွေကသူ့အတွက်အရင်တမိုးမဖြတ်နိုင်အောင်ရတဲ့အသည့်လို့သူပြောပြပါတယ်အဲ့ဒီပွဲမှာတော့တောင်လေးလုံးကျောင်းနိုင်ကတန်ဃာတော်တွေကိုနေစွန်းနဲ့ဝိထုငွေကက်လူပူဇော်ခဲ့ကြတဲ့အပြင်ကြပြဆရာတွေကလည်းဆရာကြီးရဲ့ကြောက်တိုင်ရှိမှကြပြတွေရွတ်ဖတ်ခဲ့ကြပါတယ်ဒီခန်းသားကိုတက်ရောက်လာတဲ့ကြပြဆရာကြော်ရင်မောင်ရေဦးကဆရာကြီးတကုံတရာနဲ့ပတ်သက်လို့အခုလိုပြောပါတယ်ဆရာတော်ကြီးအဓိကတော့သူနိုင်ငံမြန်မာနိုင်ငံမှာငိမ့်ညံ့တဲ့တာယာဝါရောဖွင့်ခင်မိဖွင့်ပြောတဲ့နိုင်ငံကိုဖြစ်ကျင်တာပေါ့လေဆရာတကုံတရာကတော့သူ့မှာတော့ရန်သူမရှိမိတ်ဆွေသာရှိမုန်းသူမရှိချစ်သူသာရှိဆိုတော့ဆရာစကားလုံးနေပေါ့နိုင်ငံရေးလုပ်တယ်ဆိုတာရန်သူကိုမိတ်ဆွေဖြစ်အောင်လုပ်တယ်ဆိုတော့ခံယူချက်ကိုထားတော့အဲ့ဒီအတွက်ဆရာကြီးကိုကျွန်တော်ကလေးစားတယ်ဆရာကြီးတကုံတရာကိုလို့ဆုံးရှုံးသွားတယ်လေများတော့ဝမ်းနေရတယ်ပေါ့ဆရာကြီးတကုံတရာဟာ1919ခုနှစ်မှာမွေးဖွားခဲ့ပြီးအသက်65နှစ်2013ခုနှစ်ဩဂုတ်လ19ရက်နေ့မှာအောင်ပန်းမြို့နေအိမ်မှာပဲကွယ်လွန်ခဲ့ပါတယ်ခင်ဗျာ